နိုင်ငံကတရှိုးမွေးပြီးတော့နီးပညာတွေခိုးယူနေတာကိုရှော့မတွေ့တဲ့အကြောင်းဗြိတိန်နဲ့အမေရိကန်ထောက်လန်းရေးအကြီးအကဲတွေကမကြသေးခင်တုန်းကသတိပေးပါတယ်တီထွင်ဆန်းသစ်မှုအပိုင်းမှာတရုတ်နဲ့ရှင်ပြိုင်မှုအတွက်နိုင်ငံသားတုတေသနပညာရှင်တွေအသုံးပြုဖို့လိုအပ်နေတဲ့တစ်ချိန်တည်းမှာနိုင်ငံနေမှာအဖက်ဖက်ကလူညွေးစီမကျိုးပေါအောင်ချိန်ဝင်ရှာညှိဆောင်ရွက်ဖို့လဲလိုပါတယ် VOA သတင်းတောက် Jessica Stone ပြပို့တဲ့သတင်းကိုကိုအောင်အောင်ပြောပြပေးပါရှင်American ပြည်ထောင်စုအနေနဲ့တရုတ်နဲ့နီးပညာပိုင်းရှင်ပြိုင်ရာမှာအသာစီးရနိုင်မဲ့စီးနှင့်ဥပဒေတွေချမှတ်ဖို့နဲ့ပတ်သက်ပြီးဝါရှင်တန်ကလွှတ်တော်အမတ်တွေကုလိုဆွေးနွေးနေကြတာပါ Xi Jinping is watching us and hopes that we are unsuccessful နီးပညာပိုင်းနဲ့ပတ်သက်ပြီးဆွေးနွေးရမှာတော့သူတေသနလုပ်တဲ့တက်ကတိုရီရဲ့အရေးပါမှုကရှေ့တန်းရောက်လာပါတယ်စမ်းစစ်ချက်တွေအရနိုင်ငံတကာကလာတဲ့ကျောင်းသား၄ဦးမှာ၃ဦးကျော်နှုန်းဟာသိပ္ပံနည်းပညာပိုင်းဆိုင်ရာကိုလေ့လာကြတာဖြစ်ပေမဲ့အမေရိကန်အရေးအတွက်ကတော့နည်းနေပါတယ် Many of those graduates PhD ပါရဂူပွဲအပါအဝင်ကျောင်းပြီးသားတဲ့သူအကျော်များကနေထိုင်ခွင့်စီးနီးစည်းကမ်းကြောင့်အမေရိကကနေပြန်သွားကြပါတယ်ဒါကြောင့် Congress အနေနဲ့သိပ္ပံနဲ့နည်းပညာဘာသာရပ်နဲ့ကျောင်းလာတက်တဲ့နိုင်ငံတကာကျောင်းသားကျောင်းသူတွေအမေရိကမှာဆက်အခြေချနေထိုင်နိုင်အောင်စီမင်းတွေဖြည့်လျှော့ပေးဖို့အမေရိကန်ထိတ်တန်းတပ်တမန်ဟောင်းတွေကစုပေါင်းလက်မှတ်ရေးထိုးတောင်းဆိုရမှာ Kerry Benjamin လည်းပါဝင်ပါတယ်If we're going to win this ပညာပိုင်းရှင်ပြိုင်တဲ့နေရာမှာအနိုင်ရဖို့ဆိုရင်အမေရိကကရောဒီကမ္ဘာလုံးကအကောင်းဆုံးပညာရှင်တွေကိုလိုအပ်ပါတယ်။ဒါပေမဲ့လည်းအမေရိကန်ဘက်ကနိုင်ငံသားပညာရှင်တွေအပေါ်အမိပြုနေတဲ့အချက်ကိုတရုတ်နိုင်ငံဘက်ကအခွင့်အကောင်းယူထိုးနှက်ဖို့ကြိုးစားနေတယ်လို့ဆိုပါတယ်။ They have sent individuals here to the United States. သူတို့ကဒီသတင်းပညာရှင်ကျောင်းသားလေပတ်လာသူစသဖြင့်အမေရိကကိုလွတ်ပါတယ်။ဘုံဝင်လည်းပြောရရင်အမေရိကန်နည်းပညာတွေကိုခိုးယူဖို့သူတို့ရဲ့ဉာဏ်ရောတထောင်စီစဉ်ကနေအမေရိကန်တွေကိုသူတို့ရဲ့နည်းပညာဌာနတွေမှာလုပ်လို့ဖို့စူးစောင်းကြပါတယ်။အိုဟိုင်းယိုပြည်နယ်ကအသက်58နှစ်အရွယ်ပေါမော့ခါဆန်ကွန်ဇန်ဟာတရုတ်ရဲ့ပညာရှင်တွေကိုတင်သွင်းတဲ့အစီအစဉ်မှာပါဝင်ခဲ့ဘူးတယ်လို့ဝန်ခံပြောဆိုထားပြီးတရုတ်ဆေးပညာပိုင်းဆိုင်ရာမှာအထောက်အကူဖြစ်စေမဲ့အစီအစဉ်အတွက်အမေရိကန်ဆိုရစီမှာရန်ပုံငွေတောင်းခံခဲ့ဘူးပါတယ်သူဟာဂူခမာထောင်ဒဏ်3နှစ်ကြာခံနေရပါတယ် The Chinese government is set on stealing တရုတ်ဆိုရကနည်းပညာတွေခိုးယူပြီးကျွန်တော်တို့ရဲ့စီးပွားရေးအဆောက်အုံကိုချိနဲ့အောင်လုပ်ကျွန်တော်တို့ရဲ့ဈေးကွက်ကိုဖျက်လုပြီးအပိုင်စည်းဖို့လုပ်နေတာပါတရုတ်ဘက်ကတော့အခုလိုပြောဆိုမှုကအခြေအမြစ်မရှိဘူးဆိုပြီးတော့တုံ့ပြန်ပါတယ်အမေရိကန်ပညာရေးဌာနအကြံပေးဟောင်းဒန်ကာရဲလ်ကတော့တက်တိုရီနဲ့သူတေသနလုပ်ငန်းတွေအတွက်အစိုးရရမုံငွေချပေးရမှာအရေးကြီးတဲ့ကိစ္စရပ်တွေအတွက်ဆိုရင်တေချာစီစစ်ဖို့အကြံပေးပါတယ် There really is not a system honestly. ဘယ်သူတွေပါဝင်ပြီးတော့ဘလို့ဖြစ်နေလဲဆိုတာကိုပြန်ဆန်းစစ်ဖို့ရောကြိုးပြီးတော့ဆန်းစစ်ဖို့ရောချမှတ်ထားတဲ့စနစ်မရှိပါဘူးတခြားစုံစမ်းစစ်ဆေးဖို့ဟာအမေရိကန်အနာဂတ်အတွက်အရေးကြီးနေပြီဖြစ်ကြောင်းလဲပညာရှင်တွေကပြောနေသလိုအဲ့လိုမှမဟုတ်ဘူးဆိုရင်တရုတ်နဲ့နည်းပညာပိုင်းဆိုင်ရာရှင်ပြန်ရမှာရှုံးနိမ့်ဖို့အခြေအနေတွေရှိနေကြောင်းလဲသူတို့ကထောက်ပြပါရယ်ခင်ဗျာ